မနက်ကဖယားရှိကိုနေတာဖယားရှိကိုဝင်ဖုန်းကဆိုင်းနဲ့လောက်ထားဖုန်းတွေလာတော့အမပြန်ဆက်လိုက်တော့အမအမချောစုကဖုန်းဆက်တာပေါ့နော်အမရေကူးရေးလေးလှုပ်ချင်လို့တဲ့ဘာအတွက်လဲဆိုတော့ဥကျော်ဆုံးသွားပြီတဲ့ဆိုတော့ဘယ်ဥကျော်လဲလို့ဆိုတော့ဥကျော်ဟိန်းနဲ့အရန်အော်သွားတယ်အရန်အော်သွားတယ်ဆိုတာလေပြီးခဲ့တဲ့ရက်ကမှလည်းဥကျော်ကိုစိတ်ထဲမှာနေရောကောင်းရင်လားမသိဘူးဆိုတော့တတိယရဲ့စိတ်ကလေးဖြစ်မိတာတကြောင်ရယ်နောက်အဲ့လိုမျိုးကြီးရုတ်တရက်ကြားလိုက်တဲ့အခါကျတော့ဆုံးသွားပြီဆိုတော့လေဟုတ်လို့လားအမရယ်ဆိုတော့ဟုတ်တယ်ဆိုတော့လေခံယူရတာပေါ့နော်ဒါပေမဲ့လေဥကျော်အသက်အနေထားရရဲ့ဥကျော်ရဲ့အဲဘယ်လိုပြောလဲသူဖြတ်တန်းခဲ့ရတဲ့ဘဝတွေရယ်သူပုံမှာတယောက်တည်းနေရတယ်လို့လည်းကြားရလေအဲ့ဒီအတွက်ကြောင့်လူတွေကတော့တစ်ချိန်ချင်းမှာတော့ဒီလမ်းကိုသွားရမှာပါပဲဒါပေမဲ့ဟိုနှမျောတော့နှမျောတာပေါ့နော်နှမျောတာချက်ကိုပြရဘူးဖြစ်လေဆိုတော့ကို့ကျေးဇူးရှင်ကို့အဖေလိုအဲ့လိုမျိုးဘယ်အောင်မှာကျေးဇူးတွေအများကြီးရှိခဲ့ဘူးတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်ပြပြီးခဲ့တဲ့ရက်ကမှတတိရလို့တော့မှအော်စီမှာရှိတဲ့သူတွေတော့မှမေးမယ်ဆိုပြီးမမေးပြလိုက်ရဘူးဟိုငါနဲ့တာတကူကတော့ဒီနိုင်ငံမှာမဟုတ်တဲ့အတွက်ကြောင့်ဟိုမပြုစုခွင့်မရဘူးပေါ့နော်ဗျာအဲ့လိုမျိုးဆိုရင်ကျော်ဒီမှာသာရှိရယ်ဆိုရင်နာမကျန်းဖြစ်နေတယ်ဆိုရင်လည်းကိုပြုစုအများကြီးအချိန်ပေးပြီးပြုစုပြန်ပါလေဟိုအခုကျတော့သူများနိုင်ငံမှာဖြစ်နေတဲ့အတွက်ကြောင့်ဘုရားတို့ဘာမှတော့လုပ်ပေးခွင့်မရလိုက်ဘူးပေါ့ဟိုဝန်နေတာကတော့အရန်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုပေါ့နော်ဘာဆိုကြပြောက်လဲဒီဖိုက်ဘူမားဆိုတဲ့နေရာတနေရာရအောင်ပြီးတော့ဗျာဒီနေ့ဒီချိန်အထိဒီလောကမှာရှင်သန်ခွင့်ရအောင်ယက်တီခွင့်ရအောင်ဥကျော်သင်ပေးခဲ့တဲ့ပညာတွေနဲ့ပဲဗျာဒီနေ့ဒီချိန်ထိမေးကြဗျာဆိုတာယက်တီလို့ရနေရလीဟိုဗျာဟိုဘယ်လိုပြောရမလဲအချိန်ပေါင်းများစွာကွာတစ်ချိန်နဲ့တော့မဟုတ်ဘူးဗျာစိတ်တက်ကြနေတဲ့အချိန်နေဆိုရင်လဲဘယ်လိုဗျာအိမ်အောင်ကြပြီးခလေးမွေးပြီးတဲ့အချိန်မှာဗျာဒီလောကမှာစိတ်တက်ကြပြီးတော့ depression ဖြစ်ပြီးအလုံးမလုံးဖြစ်တဲ့အချိန်နေဆိုလဲဥကျော်ချက်ချင်းဖုန်းဆက်ပြီးတော့အိမ်မှာစကားပြောပေးတယ်နောက်ဒီလောကတွေကိုပြန်ပြီးဒုတိယတစ်ချိန်ပြန်ဝင်ပြန်အောင်လဲဥကျော်ကပဲအများကြီးခွန်အားတွေပေးခဲ့တာဆိုတော့လေအရန်လဲစိတ်မကောင်းဖြစ်မိဟဲ့အရန်လဲဝမ်းနေရတယ်နောက်တစ်ခုကကိုသားကြီးနဲ့လဲတရတဲဖြစ်နေတဲ့အခါကျတော့ပို့ပြီးစိတ်မကောင်းဖြစ်ရတာပေါ့နော်ကိုယ့်ရဲ့ကျေးဇူးရှင်ဆရာသမားနှစ်ပါးလုံးကတနည်းရဖြစ်နေတဲ့အခါကျတော့ပြောပြလို့မတတ်ဘူးဘလို့ကြီးမအောင်မသိဘူးလူကဘလို့ကြီးဖြစ်သွားမှန်းကိုမသိဘူးဟုတ်လက်ဦးဆရာတပါးလို့ပါပဲဒါပေမဲ့ကဗျာစရိုက်ခေတာကတော့ကိုအောင်မင်းသိန်းတို့ဦးကူသူတို့နဲ့စရိုက်ခေတာဒါပေမဲ့ကဗျာအနီးကပ်တေးသေးချာချာအဲကဗျာနဲ့ဟိုကားရိုက်တဲ့အချိန်မှမဟုတ်ဘူးဦးကျော်ကဗျာကားမြက်ခင်းနေရဘလို့တွေလိုက်လေလာမယ်ဆိုပြီးတော့ရက်တိုင်းရက်တိုင်းအပတ်တိုင်းပတ်တိုင်းဗျာနဲ့ရှူတင်မရှိလေအမြဲတမ်းဦးကျော်နားမှာပဲအနီးကပ်နေပြီးတော့ဗျာပညာတွေအများကြီးသင်ခွင့်ရတယ်ဦးကျော်ရဲ့ဆုံးမစကားတွေအများကြီးဗျာနားထောင်ခွင့်ရခဲ့တယ်နောက်ပြီးတော့ဦးကျော်ရဲ့စီကန်းနေအလုပ်ပေါ်တန်ဖိုးထားမှုတွေအလုပ်ပေါ်စီကန်းရှိမှုတွေအများကြီးဗျာအဲ့ပညာတွေအမွေအများကြီးရခဲ့တယ်ကိုလည်းယုံကြည်တယ်ဘာယုံကြည်လဲဆိုတော့ဗျာဒီနေ့ဒီချိန်ထိဒီလိုလို့အလုပ်ခွင့်မှာအခုချိန်ထိရှိနေသေးတဲ့ကြာဥကျော်ရဲ့သင်ပေးခဲ့တဲ့ပညာတွေဟိုလုံတက်ယုံနေမဟုတ်ဘူးစီကန်းရှိမှုတွေရောစိတ်ဓာတ်တွေရောအပြောဆိုအနေထိုင်နေရအစားအကုန်သင်ပေးခဲ့လို့ဗျာတသက်လုံးဒီချိန်ထိကိုဗျာလှူစားလို့ရနေသေးတာလို့ပဲကိုလည်းခံယူရဲအဲ့မလို့နေ့စဉ်နဲ့မျှလည်းဥကျော်ကျေးဇူးတင်တယ်ကျေးဇူးရှင်စင်းနေမှလည်းပါတယ်အမြဲတမ်းလည်းဥကျော်လည်းမေတ္တာပို့တယ်အခုလည်းဘာပဲဖြစ်ဖြစ်ဟိုသာသနာတွေအများကြီးပြူပြီးတော့ကုသိုလ်ရေးတွေဘာသာရေးတွေအများကြီးလုပ်ပြီးမှကွလွန်သွားတာဖြစ်တဲ့အတွက်ကြောင့်ဥကျော်ကတော့ကောင်းရဘဝကိုရောက်မှာပါသိကြပါတယ်ဟိုအဲ့ဒီအတွက်လည်းဘာပဲဖြစ်ဖြစ်ဥကျော်လိုလဲခင်ဗျားတို့ဟိုဘာပဲအတီတီဘယ်လိုပြောမလဲဘဝတော့ပြောင်းတဲ့အချိန်မှာဒီလိုကုသိုလ်ရေးတွေနဲ့ပဲခင်ဗျားတို့လည်းအဲ့လိုမျိုးဖြစ်အောင်အများကြီးထက်ကြိုးစားအောင်ပါပဲခင်ဗျားတို့လည်းလမ်းတွေအများကြီးပြခဲ့တယ်ပေါ့နော်ခင်ဗျားတို့လည်းဘဝတော့ကုပြောင်းချိန်မှာဒီလိုဥကျော်လိုမျိုးပဲဘာသာတသနာနဲ့အဲ့လိုမျိုးလေးပဲကုပြောင်းခြင်းတယ်ဥကျော်ဆောင်ကတိုင်းရဲ့ဥပဒေကမတရားခွန်အားဖြစ်စေတဲ့စကားဆိုရင်တော့ဖြစ်နေ။ဥကျော်ကတော့သူ့ရဲ့စကားတိုင်းဟာလေအကုန်ပညာယူစရာတွေကြီးပဲ။ဗျာတို့ဆိုရင်အလုံးနဲ့ပတ်သက်ပြီးတော့ဗောနော်အဓိကကတော့အလုံးနဲ့ပတ်သက်ပြီးတော့အလုပ်ပမာအတက်ရှိရမယ်။အလုပ်ကြိုးစားရမယ်။အလုပ်ကိုတန်ဖိုးထားရမယ်။နောက်ဥကျော်ရဲ့အသေးစိတ်ကလေးရာစာအလုံးဟိုမှတ်တမ်းမှတ်တဲ့ခဲတာလေးရာစာဘောပင်လေးရာစာဥကျော်ရဲ့စီကန်းရှိမှုတွေဗောနော်။ဟိုအဲ့ဒါတွေကတော့အများကြီးပဲပညာလည်းရခဲ့တယ်အမွေတွေလည်းရခဲ့တယ်။ဆုံးမစကားတွေကလည်းအများကြီးပဲဟိုကိုအမြဲတမ်းလူကလူငယ်လိုပဲနေရမယ်ဆိုတဲ့စိတ်ဓာတ်တွေကိုလည်းအများကြီးပေးခဲ့တယ်။ဥကျော်လည်းဒီလောကမှာနေရှိနေတဲ့အချိန်တုန်းကဆိုရင်သူသက်သူရွယ်နဲ့သူဘာပြောလူပြိုခြင်းနဲ့လက်ဆက်ခြင်းနဲ့ကိုကအမှုပညာရှင်တယောက်ဖြစ်တဲ့အတွက်ကြောင့်အမြဲတမ်းသမီးတဲ့ကိုလက်ဆက်နေအောင်လူပြိုနေအောင်နေရမယ်တဲ့အဲ့ဒါလေးဥကျော်အမြဲတမ်းဆုံးမခဲ့တယ်။အဲ့ဒီစကားကိုလည်းဗျာအမြဲတမ်းနားထောင်နေဒီနေ့ဒီချိန်ထိဗျာကိုလည်းအမြဲတမ်း
ဟို fresh ဖြစ်အောင်နေတယ်ကိုကိုကလည်းအမြဲတမ်း relax ဖြစ်အောင်နေတယ်ဟိုဆုံးမခဲ့တာတွေကတော့အများကြီးပဲဗျာဒုတိယတစ်ကြိမ်ဒီလောကတွေကိုပြန်ပြီးတော့ရောက်လာစေချင်တာတော့ရောက်လာစေတာတော့အဲ့စကားလေးပေါ့နော်တမီးတဲ့ကိုကိုကအမြဲတမ်းကောင်းအောင်နေစမ်းပါတဲ့ငါအိမ်အောင်ချသွားပြီငါကလေးတယောက်ရသွားပြီဆိုတော့စိတ်သက်ကြီးတွေမထားပါနဲ့ဆိုတော့အဲ့စကားအမှန်တယ်တိလာအိမ်အောင်တင်မှာပဲဖြစ်ဖြစ်မမှာပဲဖြစ်ဖြစ်ငါတော့ယောက်ျားရသွားပြီငါတော့ကလေးတယောက်မွေးပြီဆိုပြီးဆိုတော့စိတ်သက်ကြစရာမလိုဘူးပေါ့နော်အဲ့ဒီစိတ်တင်တယ်ပဲကြာဒုတိယချိန်စူးစားရတယ်အဲ့အတွက်ကြောင့်လေဗျာအခုချိန်ထိရက်တည်လို့ရတယ်ဟုတ်ဘယ်ဘယ်မှာဒါနဲ့မေရာကျတာကိုခုချောရတယ်တော့ဒီစမောင်းမေရာတော့တော့ဒီတော့ဒီစမောင်းရဲ့လက်ပတ်ကအမြဲတမ်းပဲလာလို့အများကြီးပဲအများကြီးပဲဆောက်ဗျာတို့ပထမဦးဆုံးဥကြော်နဲ့ရိုက်ဖို့ ਆ လဲဒီကားမဟုတ်ဘူးပေါ့နော်အဗျာတို့ပထမရိုက်မှာ fighting ကားရိုက်မှာ fighting ကားရိုက်ကန်တွေကိုဥကြော်အော်စီသွားမယ်မသွားခင်မှာတမိ fighting တင်ထားဆိုပြီးတော့အဗျာတို့အဲ့လိုမျိုးလေးလန်လောက်ထားတာပေါ့ဒါပေမဲ့ဗျာကိုဝင်ရှိတဲ့အချိန်မှာဥကြော် fighting ကားကတော့ရိုက်လို့မရတော့ဘူးဆိုတော့တမိရဲ့ဒီကားကိုလည်းဒီလိုမိသားစုဆက်ကလေးတမိခံစားနေရတာတွေကိုရိုက်မယ်ဆိုပြီးတော့ဥကြော်အဲ့အချိန်မှာကဗျာရဲ့ခံစားချက်အစစ်တွေအဲကဗျာအဲ့အချိန်မှာဖြစ်နေတဲ့စိတ်တွေအကုန်လုံးအနီးကပ်တေချာသူလေ့လာတယ်လေ့လာပြီးဗျာအကြည့်ရဗျာအပြောတွေကအစသူအရန်တော်တယ်ဆိုတာအဲ့ဒါလေးအဲ့အရာအကုန်လုံးသူကထက်ရိုက်ပြီးတဲ့အတွက်ကြောင့်ဒီဘိုက်ပူမာကားဒီတကယ်ကိုဖြစ်နေတယ်လို့ပဲဗျာဘာမှပင်ပင်ပန်းပန်း IT ကိုလှုပ်ယူစရာမလိုခဲ့ဘူးဗျာဖြစ်နေတဲ့စိတ်တွေအကုန်လုံးဥကြောဇက်စင်ပြီးရိုက်ပေးထားတာဆိုတော့အဲ့ဒါကြောင့်မို့လို့လေဥကြောဒီကားလေးမှာဗျာဘိုက်ပူမာဆိုတဲ့နေရာတနေရာကိုရခဲ့တယ်တော်တော်များများလေးဗျာဒီနေရာမှာပဲဟိုဘေးကဗျာဆိုပြီးတော့အတိမတ်ပြူတာပေါ့နော်ကဗျာဒီလောကမှာနေရာလေးတစ်ခုရသွားအောင်ဒါဥကြောရဲ့ကျေးဇူးတွေအများကြီးပါဟုတ်နာမျောတာကတော့ပြောပြလို့မတအောင်ပဲဘာလို့ဆိုတော့သူ့စီမားကလေပညာတွေကသင်ယူလို့လည်းမကုန်ဘူးဥကျော်ဆုံးမတဲ့စကားတွေကလေနားထောင်လို့လည်းမဝဘူးဘယ်နှနာကြီးစကားပြောရပြောရဥကျော်စီကစကားတွေကအကုန်လုံးကတန်ဖိုးရှိရယ်ကို့အတွက်ဝမ်းစာတွေကြီးပဲဟို15မိနစ်ပဲပြောလိုက်ရပြောလိုက်ရအဲ့စကားဒီကို့အတွက်တနေရာမဟုတ်တနေရာမှာတော့ပြအသုံးဝင်တယ်အဲ့လိုလူမျိုးကြီးတရားမရှိတော့ဘူးဆိုတာဗျာတို့ ਨੇ အခုဘုံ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 ဘဝကိုသူခံယူသွားတဲ့နောက်ပိုင်းမှာလည်းဗျာတို့စီကိုတတိတရားနဲ့ဖုန်းလေးတွေဆက်တယ်ပြန်လာတဲ့အချိန်လေးတွေဆိုလည်းဗျာတို့လန့်ခေါ်တယ်ဆုံးမစကားလေးတွေပြောတယ်ဘာတွေလုတ်တက်လုတ်ထိုက်တဲ့ဟာလေးတွေပြောတယ်ဘာသာရေးနဲ့ပတ်သက်ပြီးတော့လည်းလုံရမယ့်အရာလေးတွေအမြဲတမ်းဆုံးမနေကြလူတယောက်ဆိုတော့လေဟိုဗျာတို့အမြဲတမ်းပဲကန်ရှင်လုတ်ပြီးနေတယ်သူတယောက်ကြီးမရှိတော့ဘူးဆိုတော့ကြောပြလို့မတတ်အောင်တော့ဝမ်းနေရတာပေါ့နော်ဒီဆုံးရှုံးမှုကြီးကဘာနဲ့မှမလဲနိုင်ဘူးဒီနေ့ဒီချိန်ထိလဲဥကြော်လို့ဗျာတို့အနိကဆုံးမပေးနေတဲ့သူတယောက်မှမရှိဘူးဒါမှန်သောစကားပါဆုံးမရဲဆိုတာလဲဗျာတို့တွေ့ရင်ပြောပြပေးတယ်တွေ့တဲ့အချိန်လေးပဲဟိုအစဉ်ပြေအောင်ပြောပြပေးတာပဲရှိတယ်ဥကြော်လို့မျိုးဗျာပေါ့မှာအနိကပညာတွေသင်ပေးခဲ့တာအမွေတွေပေးခဲ့တာဟိုအဲ့လိုဆုံးမစကားတွေပြောခဲ့တဲ့လူမျိုးဗျာမှမရှိခဲ့ဘူးအဲ့တော့ဥကြော်တယောက်ပဲရှိတော့ကြောက်ဗျာတော့ကတော့အရန်ကြီးမားတဲ့ဆုံးရှုံးမှုကြီးပဲဆိုတော့ဗျာတို့အတူယူစရာလေးစားစရာပေါ့နော်ဒီဖုံဖုံဘဝကိုကူပြောင်းသွားတဲ့အချိန်မှာတော့ဗျာတို့အတူယူနေရတော့မယ်လေးစားနေရတော့မယ်အဲ့လိုလူမျိုးကြီးတယောက်မရှိတော့ဘူးဆိုတော့ဒါကတော့အရန်ကိုဝမ်းနဲ့စရာကောင်းတဲ့ဆုံးရှုံးမှုတစ်ခုပါပဲဟုတ်ကြောင်တွေကာယံချရဲ့အလေမာအင်းလေးရင်ချင်းပြနေလေတင်းတည်းရွေ့ရွေ့လုံလူသာဟုတ်ဟုတ်တယ်ဟိုအရန်လန်အော်ဖို့ကောင်းတယ်တရတဲ့ဖြစ်တော့လေအနုပညာအောင်မြင်မှုချင်းမှလည်းထိတ်ဆုံးရအောင်အောင်မြင်ခဲ့တဲ့တူကြီးနှစ်ယောက်ပေါ့နော်အပြင်မှာဆိုလည်းအရန်ချစ်တဲ့တူကြီးနှစ်ယောက်ပါပြောရမန်ရတန်ရိုက်တုံးကဆိုလည်းဥကျော်နဲ့ကိုသားကြီးနဲ့ဆိုရင်ဒါတကားတဲ့တူတူဥကျော်ရဲ့ပံ့ပိုးမှုတွေဥကျော်ရဲ့ဆုံးမမှုတွေဆိုရလဲအများကြီးပဲပေါ့နော်ဟိုသူဆိုလဲဖြစ်စေခြင်းနဲ့စိတ်အရန်များတယ်ဟိုဦးလေးကိုဆိုလဲကိုသားကြီးကအရန်ယူသေးတယ်ဦးလေးစကားကိုလည်းအရန်နားထောင်တယ်အဲ့ဒီကားလေးရိုက်ခဲ့တော့ဆိုလဲတကယ်အမှတ်တရပါပဲเนาะအတူကြီးနှစ်ယောက်နဲ့ရိုက်ခဲ့ရဆိုတော့တကယ်ဟိုဆရာသမားနှစ်ယောက်စလုံးကတရက်ထဲမှာဖြစ်သွားတယ်ဆိုတော့အရန်ကိုလည်းတိုက်ဆိုင်လုံးအကြီးရယ်အရန်ကိုလည်းထူးဆန်းတယ်အရန်ကိုလည်းအံ့ဩတယ်အရန်လည်းစိတ်မကောင်းဖြစ်ရပါတယ်ဟုတ်ဟုတ်ဥကျော်တက်ကတော့ဗျာတို့ဆူတောင်းပေးစီရအောင်မလို့ပါဘူးဥကျော်ကသူ့ရိတ်ခါကိုသူအပြည့်ဝသူယူပါသွားမှာပါယုံလဲယုံကြည်ပါတယ်ဘာလို့ဆိုတော့သာသနာတွေအများကြီးပြုပြီးမှဘာသာရေးတွေအများကြီးလုပ်ပြီးမှဘဝတစ်ပါးကိုပြောင်းသွားတာဖြစ်တဲ့အတွက်ကြောင့်ဗျာတို့ဆူတောင်းပေးစီရမလို့အောင်ဥကျော်ကပြည့်စုံနေပြီးသားပါကောင်းရမုံဘဝကိုရောက်မယ်ဆိုတာလည်းဗျာယုံကြည်ပြီးသားပါဟိုအဲ့အတွက်လည်းဟိုစိတ်မကောင်းဖြစ်မှာတပါဗျာတို့ဒီမှာတော့ဗျာစင်စားရတာဒီပြတက်နိုင်တယ်လို့ပေါ့နော်ကိုအိမ်လေးမှာပဲဆုံးကပ်မယ်ဆိုတော့ကဗျာအဲ့ဒါလေးတော့လုံနိုင်အောင်လုံပါပါလုံဖြစ်အောင်လုံပါပါဆိုတော့ကိုဆရာသမားတယောက်ကိုဗျာ
အလိုမျိုးပေါ့နောက်ဆုံးအနေနဲ့မပြူစုလိုက်ရဘူးဆိုရင်နောက်မှကောင်းမှုကုသိုလ်လေးတစ်ခုနဲ့တော့ဗျာကျေးဇူးဆက်ခြင်းလို့ပါဘယ်ရာမှမတည်မြဲဘူးဆိုတဲ့အနိစ္စသဘောတရားဘယ်ရာဘုံမှမပိုင်ဘူးဆိုတဲ့အနတ္တသဘောတရားကိလေသာစိတ်များလုံးဝမဝင်အောင်မိမိစိတ်ကိုမိမိထိန်းချုပ်နိုင်သည့်စိတ်ကျင့်စဉ်များကိုတည်ထားပြီးကျင့်ကြံအားထုတ်နိုင်ကြပါစေ